ကမ္ဘောဒီးယားခေါင်းဆောင်ဟွန်ဆန်ကသူ့ရဲ့အကြီးဆုံးသားဖြစ်သူကိုအာဏာလွှဲပြောင်းမဲ့အစီအစဉ်ကိုဆိုင်းငံ့လိုက်ပြီးတရုတ်နိုင်ငံပေါ်အလွန်မင်းမိခိုနေရတဲ့ပတ်သက်ပြီးအကြံပြုချက်တွေကိုလည်းငြင်းဆန်ပယ်ချလိုက်ပါတယ်။တိုင်းပြည်အာဏာကို38နှစ်ကြာရယူထားတဲ့အာဏာရှင်တဦးဖြစ်တဲ့ဟွန်ဆန်ဟာသူ့ရဲ့အကြီးဆုံးသားဖြစ်တဲ့အသက်44နှစ်အရွယ်စစ်တပ်အကြီးအကဲတာဝန်ထမ်းဆောင်နေသူကိုပြီးခဲ့တဲ့ဒီဇင်ဘာလအတွင်းကအာဏာလွှဲပြောင်းမှုကြေညာထားတာပါ။ကမ္ဘောဒီးယားအာဏာရပါတီကဟွန်ဆန်ရဲ့သားဖြစ်သူကို2023ခုနှစ်ရွေးကောက်ပွဲအတွက်ကိုယ်စားလှယ်လောင်းဖြင့်ရွေးချယ်ထားခဲ့ပြီးဝန်ကြီးချုပ်ကိုယ်စားလှယ်ဖြင့်တင်သွင်းမှုအစီအစဉ်ထားပါတယ်။နီကီအေရှာသတင်းဌာနရဲ့မေးမြန်းချက်ကိုမစ္စတာဟွန်ဆန်ကပြန်လည်ဖြေဆိုရမှာတော့ဒီအခြေအနေနဲ့ပတ်သက်ပြီးညှင်းဆို့ထားပြီးတော့နိုင်ငံအကူပြောင်းဟာကမ္ဘောဒီးယားရဲ့စစ်မှန်တဲ့အခြေအနေပေါ်မှာသာမူတည်လိမ့်မယ်လို့ပြောဆိုခဲ့ပါတယ်။ဒါ့အပြင်မစ္စတာဟွန်ဆန်ကသူ့ရဲ့သား၃ဦးစလုံးဟာဝန်ကြီးချုပ်ဖြစ်တာဝန်ထမ်းဆောင်နိုင်တယ်လို့ပြောပါသေးတယ်။ကမ္ဘောဒီးယားနိုင်ငံဟာတရုတ်နိုင်ငံကချင်းငွေတွေကြောင့်အကျွေးထောင်ချောက်အတွင်းကြားရောက်နိုင်မဲ့ NDA ဖြစ်နိုင်ခြင်းနဲ့ပတ်သက်ပြီးဟွန်ဆန်ကညင်းဆိုထားပါတယ်။ကျွန်တော်တို့ဆက်ပြီးချင်းငွေရယူသွားဖို့ရှိတယ်။ဒါပေမဲ့ကျွန်တော်တို့ရဲ့အခြေအနေတစ်ခုတည်းကိုသာကြည့်ပြီးတော့ချင်းငွေရယူမှာမဟုတ်ဘူးလို့ကမ္ဘောဒီးယားဝန်ကြီးချုပ်ဟွန်ဆန်ကပြောပါတယ်။လက်ရှိချိန်မှာတော့ကမ္ဘောဒီးယားဟာအသက်တင်ထုတ်လုပ်မှုတန်ဖိုး GDP ရဲ့23ရာခိုင်နှုန်းကိုသာချေယူထားပြီးဥပဒေကြောင်းအရဆိုရင်အမြင့်ဆုံးချေယူနိုင်တဲ့ပမာဏဟာ GDP ရဲ့40ရာခိုင်နှုန်းဖြစ်တယ်လို့မစ္စတာဟွန်ဆန်ကပြောခဲ့ပါတယ်။ကျွန်တော်အောင်မြင့်မြတ်ပါတီသတင်းကိုနီကီအေရှာသတင်းဌာနမှမိញံကိုကတင်ဆက်ပေးထားပါတယ်။